item လုတ်ပြလိုက်ပါအောင်ပရိသတ်တွေခုနခုနလုတ်တဲ့ item လေးလုတ်ပြပါအောင်ဟုတ်ပါရဲ့ဟုတ်ပါရဲ့အမှန်တမ်းပြောပြရင်ကိုက်ပြီးတော့စားလိုက်ချင်တယ်ယူနီကောသိရရင်တော့ယူနီကောလေအမှန်လေးကြီးပါကြီးပါရဲ့ဘုံကြုံမှမဆွဲတတ်တာအခုကလေးပြသလေးဆွဲပြပေါ်ကြီးတယ်ဘောပြောလို့ပြောရမဟုတ်ဘူးဒါကျွန်တော်တို့နောက်တစ်နှစ်နောက်တစ်နှစ်လောက်ဆိုရင် तू ကအကယ်ဒမီထိပ်ထားသခင်တွေပါဖြစ်ရင်ဖြစ်နေမှာနော်အခုလည်းရုပ်ရှင်တွေရိုက်ထားရမလားမလိမ်နဲ့ပြောပြောဘယ်သူနဲ့ရိုက်တာဘယ်သူနဲ့ရိုက်ထားတာလဲပြောပြလိုက်အောင်ကျွန်တော်လည်းပါအကြဝီယူရှေရာရမီဝါဘီအမေရမေပါမဖူးငယ်ဘွားလားမမဖူးငယ်ဘွားမမဖူးဘွားပစ္စည်းလေးမီနီဖူးဘွားအကယ်ဒမီရအောင်လို့ရှင်မမတို့မေးမှာဟင်မေးမေးပါမှာမာနကြီးပါမှာလားတဲ့ပြိတ္တတွေတည်ကြတယ်မာနကြီးပါမှာမာနကြီးဘာလို့မကြီးရလဲဆင်းစားကောင်းလို့ဟုတ်လားသူကမထင်တဲ့အဖြစ်မျိုးပဲကဲစမဲ့နိုးဦးရေစိတ်ထားကောင်းနေတယ်ခလေးလိုမျိုးဖြစ်အောင်လားနေကြိုးစားအောင်မသိဘူးမင်းရဲ့စိတ်ထားမကောင်းဘူးကိုနေမမနဲ့သူ့ကိုချစ်တယ်ပြန်ဆုံးလို့ဘူးချစ်တယ်အဲ့လိုရှောင်းအဲဆောင်းနေဆောင်းနေနော်သူ့ကိုချစ်တယ်ဘယ်လိုကိုခံနေသူ့ကိုကြောက်တယ်နေရအောင်အာဦးကျော်တမျိုးခုနကမမကိုဘယ်လိုခေါ်လိုက်တာprinces ခုနတော့ဝင်လာတော့ကကိုတော်နေမှာရုပ်ဆိုးလို့ပြောလို့ညနောအမမရုပ်ဆိုးမဟုတ်ဘူးတဲ့ princess လေးတဲ့အမ်ခလေးကပြောပြတိရယ်ခလေးဆိုတာစကားအမှန်တိုင်းမပြောဘူးတော့မလေးတဘူးလေ unicorn သေရောရင်တော့ unicorn နဲ့ခလေးဆိုတာအမှန်တိုင်းမပြောဘူးဂျူလေးတွေပါနေတော့ပါနေနော်ကဲအဲ့တော့ဦးကျော်နဲ့ဒီနေ့ဟိုကြောင်ညာရိုက်ရတာပြောလားပြောလေပြောရနော်ပြန်ခမကြီးခမဆင်ထားရရအများကြီးပဲမဟုတ်ဘူးထပ်ပြီးစားရအောင်ပါပြောရနော်ထပ်ပြီးစားရအောင်ပါနော်မဟုတ်စားတာကြိုက်တာဟဲ့လားဒိုင်ရိုက်လုံးနေသမီးသမီးသမီးမဟုတ်ကြိုက်ဆုံးမဟုတ်ကပါသမီးဒိုင်ရိုက်လုံးဒိုင်ရိုက်လုံးများဆိုမုတ်တွေဒီနေ့စားတော့ဘာမှမပြောဘူးလားမမေပြောလေဟဲ့လားပြောတာပေါ့မမေကဘာမှမပြောလားဒီနေ့ဒိုင်ရိုက်မလုပ်ခိုင်းဘူးလားလုံးလုံးဒိုင်ရိုက်လို့ဘူးကြောက်ဖို့ကောင်းနေပါပို့လေဆိုဒိုင်ရိုက်လို့ပို့စားလာပို့စားအဲ့တော့ဒီနေ့ဒိုင်ရိုက်လုံးလို့ပို့စားနေတာဟုတ်ဒိုင်ရဲ့လုံးရေပူစားတယ်တဲ့ဝေးလျှော့ကျင်တဲ့လူတွေကဒါကတိကလေးပြန်မှတ်တာဒိုင်ရဲ့လုံးရေပူစားတယ်အမှန်ပဲသူမဲ့နှုတ်ကြီးဒိုင်ရဲ့လုံးမယ်လို့ပြောတဲ့နေရာစားပြီးစားလိုက်တာမှာဝတ်တုံနေရပဲဟာဘောဆန်လို့ဟုတ်တယ်နော်ဒိုင်ရဲ့လုံးရေပူစားနေတာနော်မမကလည်းဒိုင်ရဲ့လုံးမယ်လို့စဉ်းစားလိုက်တဲ့နေ့တည်းအစားနေစားတော့တာအဲ့ဒါအမမတယောက်တည်းမဟုတ်ဖော်ရပါမင်းနဲ့နော်အဲ့တော့မမတခုကြွေးရောမင်းလည်းစားရတယ်နည်းလေးပြက်哦哦哦哦တော့ခုမှအများကြီးကြွရဟဲစိတ်ထားလေးကောင်းလိုက်တာအဲ့တော့ပြောတာစိတ်ထားကောင်းလို့ဒါလေးကုန်းစားလိုက်တော့အင်းလာမစားတော့မတားပဲစားတော့အမလေးစိတ်ထားကောင်းလာရမ်းမကဲဟုတ်ပါပြီအဲ့တော့ပြောတာဘောတိစိတ်ထားကောင်းနေဆိုတာတကယ်တိဝါကိုလို့လောက်ပြတာအော်ဟုတ်ပါပြီတကယ်တိပါတယ်မမဟုတ်ဒီအရေးတမီးအာဇောတမီးရမစီတင်လိုက်တော့အဲ့တော့ခါရဒီကြီးပါတင်လိုက်တော့မယ်။ဗကြီးပါတင်လိုက်တော့ဗကြီးပါတင်လိုက်တော့ဒီမှာဓမ္မကြီးတက်ပြီလေ။ဟုတ်လား။ဟိုသူ့ရဲ့ဒီခေါင်းစာချေဆုံးကဘယ်နေရာပဲဖြစ်ဖြစ်ဒီမှာအီလေးမှာဓမ္မကြီးဟိုပုံစံလေးဟိုကတအားချစ်ဖို့ကောင်းတာဒိုင်ရိုက်လုံနေတယ်ဆိုတော့စကားပြောကောင်းအသူပြောလိုက်တဲ့စကားရောသူ့ရဲ့ခုနကတော့မျက်လုံး item လေးရောတက်ထုံးညာအကုန်လုံးချစ်ဖို့ကောင်းတာအမှန်တမ်းပြောပြရင်ကိုက်ပြီးတော့စားလိုက်ချင်တာ။နော်ไกลๆไกลมานี่เนาะไกลบ้องถั่วกูแมกลีซ่าริบ้องถั่วกูแมไกลเนี่ยอุ๊ยล่ะเหรอละม้าก็ไกลเหรอตะมี้แต่ตะมี้แต่กูบลาวชื่อเลยตะมี้แต่บลาวชื่อกว่า5นิด5นิดอ๋ออีบออู้จ่อลงแก้ได้ช่อง18นิดรอบก็ไอ้หนองจ่าไปแล้วคลีอยู่มั้ยซะอู้จ่อตะมี้ก็ชื่อนี่ก็มั้ยเนาะหึบลูขึ้นตาแล้วตะมี้ตาจองอ่ะตะมี้เมียก็จะเปียงนะเมียก็เปียงนะโอเคครับโอเคครับตะมี้ฝันเนี่ยเปาะล่ะเปาะล่ะมันก็มายังเปาะล่ะง่ายจริงๆแกเลยน่ะบ่อันดาวอมาอ๋ออันดาวอมาปริศนาในเนี่ยด้วยแกถูกต้องฮะมิ้นอ่ะเลยอะกูตั้วเลยอ่ะเนี่ยมามิ้นอ่ะแฟนนี่ปริศนาดิด้วยอ่ะคาจังมิ้นบลูคันล่ะอืมมิ้นชิดะตัวเลยอันตรายชื่ออ่ะคาจังอ่ะเลยยังเปาะเลยยังเปาะเลยอะตัวอาบาไปล่ะอาบาไปล่ะ
ဘူးလို့ပြရဘူးလို့ပြရတော့လောက်ပါအာမလီဟက်တီပြီကွာဟက်တီပြီဟက်တီပြီဟက်တီအဲ့လိုကြည့်လို့လည်းစားနေပါအဲ့လိုလည်းကျောက်ဆောင်ပါเออโอเคก็ละก็ละเลยเนี่ยก็ได้เนี่ยยังก็เออจนเรามาตัวไอเดนนี่ลงให้นะตัวอ่ะไอเดนเอาตินปะเสียไม่รู้มาตัวอ่ะลงอ่ะโหเราเปลี่ยนพี่ไอเดนนี่ตินไปนะอ่ะตัวก็มวยอ่ะบาปารมีโหเบยอ่ะนี่บลูบาลามั้ยไม่ติดเลยคลีๆโหลเหมือนเลยพี่แล้วตูอภัยเลยมีเลยเราเมจิได้คาจ้ะรอนุปัญญาမျိုးเลยหมอบอูเลยกูเนี่ยอ่ะมาပြောเลยสรเอา तू อ่ะอินเมดามาโหทุจาเลยสเปเชียลคิทเลยโหเราเมียนมาเลยครับเนี่ยพี่แล้วรอบก็จ้ะ तू อ่ะคุณน่ะเราย้ายในเฉยมา तू คณะๆย้ายแล้ว तू อ่ะใส่เนเน่ตูละคาจ้ะเอดิมาဖြတ်ไล่เลยตะเมียเอลูเอลูอ่ะยังจ้วนเนยังจ้วนเนยังจ้วนเนยังตอดเดติยามาตอดပို့ပြီးတော့တတိထားမိရပါတော့ပြီးတော့တချို့ interview ဆိုလို့ရှိရင်ကြည့်လိုက်လို့ရှိရင်သူ့သင်ပေးထားတာမဟုတ်ဘူးဆိုတာအရန်တိတာတဲ့ပုံစံတစ်ခါကျတော့ရှင်စကားပြောချလိုက်လို့ရှိရင်စကလုံးကြီးရန်တော့တယ်ရန်တဲလန့်ရှိရပေါ့နော်လို့ကကလေးလေးပေါ့အဲ့တော့အခုဘလို့ချစ်စရာကောင်းတဲ့ကလေးလေးပေါ့ပိုင်ချင်လားအမှန်တမ်းပြောပြရင်ပိုင်ချင်လားမပိုင်ချင်လားဆိုတော့သူ့ကိုကမြင်ထားပြီးတဲ့ခါကျကိုမွေးတဲ့ကလေးကသူ့လိုမဖြစ်လာရင်ဒုက္ခပဲလို့စိုးရင်စိတ်ကပုံများအဲ့တော့ကလေးမယူတော့ပါဘူးတော့ပါပဲသူတို့ကဖြစ်လာကြတာကလေးမင်းရဲ့ယူရမင်းမဟုတ်ရှိတာကြီးတဲ့စစ်နေကြောကုန်ပြီဖတ်လို့ဘာလို့လဲသူ့ချစ်မှုကောင်းတဲ့ကလေးလေးတရားအဲ့လိုချစ်မှုကောင်းတဲ့ကလေးလေးအကုန်လုံးချစ်တယ်ဒါပေမဲ့ကိုဟာကိုတော့မလို့ချင်ဘူးဥမာကျွန်တော်တို့လိုကလေးတွေပေါ့ဗျာကျွန်တော်တို့လိုကလေးမျိုးတွေပေါ့နော်တမီးနော်ရောက်မကြီးပါဇာတ်လေးထိုးထည့်ပေးလိုက်မယ်ကျမလည်းအောင်ကျူးတူတယ်မလည်းရမနကကျဟာမနကကျမနကကျဆိုအချစ်တောင်းလို့ပြောတာဒီကိုင်းနဲ့မလိုက်ဟုတ်တယ်ကျွန်တော်တို့လည်းထိတ်တာသခင်လေးပြောတဲ့အတိုင်းပါပဲမနကကျโอเคပါကျေးဇူးတင်ပါတယ်တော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 ်ဘာမနကကျလေးအာကောင်းလိုက်လား